โอเคอกูรู้มารู้จี้อ่ะดามีมล่ะรู้เส้นนี้เลยอ่ะปုံละมั้ยล่ะအဲ့တော့ဒီတော့ကျွန်တော်တို့ဒီနေ့ကျွန်တော်စတူဒီယိုထဲမှာကျွန်တော်တို့မီးကိုဘယ်လိုသုံးလဲဆိုတော့ကျွန်တော်ပြောပြမယ်နော်နောက်ပြီးစတူဒီယိုမှာကျွန်တော်တို့ဘာပစ္စည်းတွေထည့်သုံးတာလဲဆိုတော့ကျွန်တော်တစ်ခါလဲမိတ်ဆက်ပြမယ်နော်โอเคဆိုတော့ဒါလေးရင်ပြလိုက်โอเคပြီးရင်ကျွန်တော်ခဏလိုက်လိုက်ခဲ့နော်ကျွန်တော်ပစ္စည်းတစ်ခုချင်းမိတ်ဆက်ပြမယ်အဲ့မှာတော့ကျွန်တော်ပြောပြရမှာကကျွန်တော်တို့ဒီခုံပြားလေးတွေခုံပြားလေးတွေကကျွန်တော်တို့ခုံပြား၅လုံး၅လုံးရှိတယ်เนาะ၅လုံးဆိုတော့အဲ့ဒါအကျွေးနဲ့ဝယ်လာတယ်အကျွေးအခုဒီမဆက်သေးဘူးဆောင်းတော့အမေအဲ့အမလည်းစိတ်ကောင်းတယ်ဘာမှမပြောဘူးเนาะနောက်ပြီးတော့ဒီကတာလေးဒီကတာလေးကမဲဆောက်ကမ်းမှာတင်းနေတဲ့အကိုတယောက်ကနေပြီးတော့လက်ဆောင်ပေးတာဒီကတာလေးကတစ်ကြိုတစ်ချောင်းပြတ်နေတယ်ဝယ်မထည့်နိုင်ဘူးပေါ့နော်အဲ့ဒါဝယ်ထည့်ပေးခြင်းလည်းဆိုလို့ဝယ်ထည့်ပေးလို့ရတယ်နောက်ပြီးတော့ဒီမှာ keyboard ဟောဒါကကျွန်တော် Breeder Production ကနေထုတ်တယ် Carbon 49 keyboard နော်အဲ့ဒါဒီဝယ်ခြင်းလည်းဆိုလို့ရှိရင်အဲ့မှာဆက်သွယ်လို့ရတယ်နော် Okay ပါအဲ့ဒါလည်းဒီမော်နီတာနှလုံးကအော်ဒီမွန်ကံလုံးလာလာကျွန်တော်တို့ဒီပြီးခဲ့တဲ့ခေါက်ကပရိတာကိုပရိတာပေါ့သူကမ်ပိန်းတစ်ခုလုပ်တယ်သူမွေးနေမှာအဲ့ဒါရောင်းလဲအဲ့ထဲရရတော့ဝက်ထဲကျွန်တော်ဒီစတူဒီယိုလေးဆောက်ထားတာပေါ့နော်အဲ့ထဲမှာနောက်ဒီမော်နီတာနဲ့ခေါက်ကဟိုစက်တန်ဘုံကြတော့အဲ့လည်းကျွန်တော်တင်ပြပေးရတဲ့ဟာပဲနောက်တင်ပြပေးရတာနောက်ပြီးတော့ဒီမှာဒီငါ့ဘုံကြတော့ဒါလည်းကျွန်တော်တင်ပြပေးရတယ်ပေးရဆိုတော့အကျွေးနဲ့ပေးရပါနော်အကျွေးနဲ့ပေးရအဲ့ကောင်ကကျွန်တော်တိတ်ဆိတ်ပြပါနော်ဒါတော့အပိုင်နောက်ပြီးတော့ဒီလောက်တဲ့ဒီနောက်ဆန်ကြတော့တယောက်ကူအောင်ပြပေးရတယ်ဟာ။ဒါကြတယောက်ကူအောင်ပြပေးရတယ်နောက်ပါကြအောင်လဲ။အော်ဒီကံပဲ။ဒီကံပဲကြတော့ကျွန်တော်အခုတယောက်ပေးရတာ။ဟောလို့တယ်ဗျာ။ဒီပဲအဲ့တယောက်ပေးရတာ။ဒီမိုက်လဲ။ဒီကပေးရတာ။ Congratulations ပါ။တင်ရကြလား။နောက်ပြီးတော့ဒီကားကြောင့်ကြတော့ဒါကျွန်တော်တို့စူရောဝယ်ရတဲ့ဟာကားကြောင့်နောက်ပါကြမလဲဆိုတော့ကဩကင်မရာဒီကင်မရာလဲကျွန်တော်ဝယ်လာပြီးတဲ့ဟာဖိုက်ဒီမတ်တူလေးနောက်လမ်းလုံးကြံလမ်းကအထဲမှာဆက်လို့ပြရတော့နော်နောက်ဒါကသတုံးရဲ့ဂီတာနော်ဥကင်မရာမန်သတုံးရဲ့ဂီတာဒီနောက်ပြန်အကြည့်ကြတော့ကျွန်တော်ဟိုဝက်ရှော့ကနေဝါရှိုဟန်နဲ့သူတို့ပြစ်တာတော့တွေ့တယ်အဲ့ဒါကျွန်တော်သွားတောင်းလာဆင်းမေးလားโอเคအဲ့တော့ကျွန်တော်အခုဓာတ်တွေလိုက်ပြနေတာဆိုတော့ဘာဖြစ်လို့ဓာတ်တွေလိုက်ပြလဲဆိုတော့ဒီမှာအများကြီးပဲဗျာတော့အများကြီးပဲတုံးနေတယ်အများကြီးပဲတုံးနေတာကတော့တော်တယ်မှာဒါပေမဲ့ကျွန်တော်တို့ကမီးပြတ်လို့လောင်စရာမလိုဘူးသိတယ်ဟုတ်လားမီးပြတ်လို့လောင်စရာမလိုဒါပေမဲ့မြို့တယ်မှာအကိုတို့အမတို့အားလုံးကမီးပြတ်လို့လောင်နေကြတာဟုတ်လားအဲ့ဒါဆိုရင်ကျွန်တော်တို့လိုမျိုးဆိုလာတုံးဘယ်ဆိုလာတုံးရမလဲဆိုတာမိတ်ဆက်ပြီမယ်ကျေးဇူးတင်ပါတယ်လို့โอเคမြို့တယ်မှာနေပြီးမီးပြတ်လို့ကျွန်တော်တို့လိုကြက်လိုက်တာကျွန်တော်တို့လိုလောင်ကြမလို့ရောဆိုလာတုံးလို့ရတယ်ကွာဆိုလာရှိတယ်ဒီဆိုလာဘယ်ကထုတ်လဲဆိုတော့ကျွန်တော်တို့ breeder production ကထုတ်တယ်ဆိုလာပဲနောက်ဆိုလာဝယ်ကြတယ်ဆိုလို့ရှိရင် face ရဲ့ချက်တော့ထဲကိုသွားပြီးတော့မေးလို့ရတာနောက်ပြန်ကျွန်တော်တုံးတဲ့ battery ပြမယ်အဲဒီ battery ကြတော့အနေရဦးဒီအနေရဦးကိုလည်းကျွန်တော် breeder production ကနေပဲထုတ်လုပ်ထားတာဖြစ်ပါတယ်အဲ့တော့ဝယ်ကြတယ်ဆိုလို့ရှိရင်ကျွန်တော်ချက်ပေါက်ကိုလာပြီးတော့ဝယ်လို့ရတာနော်နောက်ပြန်ဒီ controller လည်းကျွန်တော် breeder production ကထုတ်တယ် breeder controller လို့ခေါ်တယ်တော်အဲဒါလေးခဏပေါ့လာနော်နောက်ပြီးတော့ဒီ inverter ကလည်းကျွန်တော်တို့ဒီ breeder production ကနေထုတ်တယ် breeder inverter ပါအဲ့လို့ရှင်လို့ရှင်လာပြီးတော့ဆက်တွေ့ဝယ်လို့ရပါခင်ဗျဆရာပါဗျာကိုရောမတို့မြို့ထဲမှာနေပြီးတော့မီးပြက်လို့စိတ်ညစ်နေတဲ့အချိန်ကျွန်တော်တို့မှာမီးကပြတ်ချက်မလို့ဘာလို့လဲဆိုတော့နေလုံးကြီးရှိနေတယ်ပြီကျွန်တော်တို့မီးမပြတ်ဘူးဗျာတိလာအဲ့တော့ခဏလေးကျွန်တော်မီးဖွင့်ပြမယ်တလားကျွန်တော်အခုမီးဖွင့်ပြသလိုမျိုးအကိုတို့အမတို့ကမြို့ထဲကနေပြီးတော့မီးဖွင့်ပြလို့ရတယ်ဆိုလို့ရှင်ကျွန်တော်ဖွင့်ပြပြပါနော်စိတ်မဆိုးအောင်နော်ဒါအတတ်ပြောတာပဲတလားမစနဲ့ကွာမငိုခြင်းလားမီးတယ်လုံးမနည်းနည်းတော့လွန်လာတာဒါကမီလင်းမတလားကျွန်တော်ကမီလင်းတယ်ကိုလိုစီမှာမီလင်းပါအဲ့ဒါသာပြောပြတာเนาะကျွန်တော်တို့မီလင်းကြည့်လို့ရှိရင်ဘရိဒါကိုဆက်သွယ်ပြီးတော့ဘရိဒါကွန်ထရိုလာတွေဘရိဒါအင်ဗာတာတွေဘရိဒါဆိုလာတွေဘရိဒါဘက်ထရီတွေလာပြီးတော့ဝယ်လေးရတယ်အဲ့ဒါဆန်းပြောတာတလားဩတခုပြောပြလို့ဟိုတော်တဲ့မှာနေပြီးတော့ကျွန်တော်တို့မီလင်းနေတယ်ဆိုပြီးတော့မနာလို့တော့မဖြစ်နဲ့เนาะဘယ်လောက်ပါလဲတတအမေဝါအောင်စားတာဒီ post ကိုမင်းမေကိုလည်းပြမယ်ရဲကိုလည်းတိုက်မယ်